နုပညာနဲ့ပတ်သက်ပြီးတော့ကျွန်တော်ကဘယ်လိုမြင်လဲဆိုတော့ကျွန်တော်အမြင်မှာကြောင်းဒီအနုပညာကြီးအချမ်းရာတခုလို့တော့မြင်တယ်အချမ်းရာလို့ပြောရမလားပြုံမှုရာလို့မပြောရမလားတခုခုလို့မြင်တယ်ဘာဖြစ်လို့လဲဆိုရခါကြောင်းတစ်ခါတစ်ခါကြာရင်ကျွန်တော်ကိုယ်ဝါကြီးရကြောင်းအဆင်မပြေဘူးရုံးကန်ရတယ်အဲ့လိုမျိုးပဲအဲ့အဆင်မပြေတဲ့ကြာကျွန်တော်ဒီအနုပညာတခုခုလို့လိုက်ချင်းအဖြစ်ပေါ့စိတ်တတရသွားတယ်ပြုံမှုသွားတယ်အဲ့အနုပညာထဲမှာပေါ့နှစ်မျိုးသားအဲ့လိုမျိုးတော့ရှိတယ်တကြောင်အနုပညာကြီးကိုပြုံမှုရာဒါမှမဟုတ်ဤချမ်းရာအဲ့လိုမျိုးတော့မြင်တယ်ကျွန်တော်မြင်မှာဆိုတော့ဟုတ်ပြီဘယ်လိုလဲဆိုတော့ကျတော့ခုနကပြောတဲ့အတိုင်းပဲဘဝကြီးကတစ်ခါတစ်ခါကျရင်အဆင်မပြေဘူးဆိုရခါကျတော့ဒါလေးနဲ့ပဲဖြစ်ကြွားရတာပေါ့ခုနကပြောတဲ့အတိုင်းပြုံမှုရာဤချမ်းရာနဲ့ပဲအဲ့လိုမျိုးစိတ်ဖြည့်စီအရန်ဖြည့်စီတဲ့အခါလိုမျိုးရှိရခါကြတော့လိုမျိုးပုံဆွေးရဖြစ်ဖြစ်လိုမျိုးပုံရေးတာဖြစ်ဖြစ်အဲ့လိုမျိုးနဲ့စိတ်အပန်းဖြစ်ရတာပေါ့အဲ့လိုမျိုးဟုတ်ပါဘူးပကြီဆွေးရဘယ်လောက်ကြပြီလဲဆိုတော့ပကြီဆွေးရပကြီဝါနာပါအကြောင်းငယ်ငယ်ကလေးပါတာပေါ့ဒီတိုင်းဟူချစ်တီချစ်ကောက်တီကောက်အဲ့လိုစာရွက်ဒီဖက်စာရွက်ပုံမှာချစ်လိုက်အဲ့လိုမျိုးဆွေးနေအဲ့လိုအဲ့ချိန်တော့ကကြတော့လိုမျိုးဒါကြီးလိုမျိုးဒီမတော်ဘူးပေါ့ပြမယ်စင်ဒီတိုင်းရှောက်ရီးထားအဲ့ဒီအဆင့်လောက်ပဲ2020 2021အချိန်ရပါဒီဆရာရင်းရင်းရင်းစီယူသွားမှအတီးတကြလစ်လာပြတာပေါ့အဲ့နာနေစားပြီးမှအခုချိန်ဒီပါပဲအဲ့လိုမျိုးဝေဖန်တာကြတော့အဲ့လိုမျိုးတော့ဒီလိုမရှိဘူးအဲ့လိုမျိုးအားလုံးက support ပေးကြတယ်support ပေးရအင်ကသူတွေကကြားလဲ support ပေးကြအားကြောင့်ကောင်းတာတူပေါ့ဒီ Christian နုပညာလောကမှာကြောပကြီကန္တာကိုကြာတော့ရေးပါတယ်ထဲကတခုလို့ကျွန်တော်မြင်တယ်ဘာဖြစ်လို့လဲဆိုတော့အခါကျတော့ဒီခရစ်ယာန်လောကမှာကျတော့ဈာเจ้าမှာဖြစ်ဖြစ်Sunday School မှာပဲဖြစ်ဖြစ်လူငယ်တွေကလူမျိုးလူမျိုးအများတန်းဆုံးကြတဲ့အခါကျတော့အလူမျိုးမှာဒီအနုပညာကိုတင်ပြီးလိုက်ချင်းအပြင်အလူအများကြီးဒီအနုပညာခရစ်ယာန်အနုပညာလောကမှာကျတော့ဘယ်လိုမြင်လဲဆိုတော့အခါကျတော့တော်တော်ရေးပါတယ်ထဲကကန္တာတခုလို့မြင်တယ်ဘာဖြစ်လို့လဲဆိုတော့အခါကျတော့ဒီအနုပညာကြီးကလုံးဝမရှိမဖြစ်ပေါ့ခရစ်ယာန်မှာဖြစ်ဖြစ်ဒီအပြင်မှာအပြင်လောကမှာပဲဖြစ်ဖြစ်တော်တော်လေးရောအရေးပါတယ်တခုလို့မြင်တယ်ဒီလောက်ပါပဲဒီမှာဒီအရာကောင်းတဲ့မျိုးစံထားလိုမျိုးအကြိုက်ဆုံးလိုမျိုးတော့မရှိဘူးအကုန်လုံးကြိုက်တယ်တော်တဲ့ပကြီစီရတဲ့အဦးချင်းစီတိုင်းတော့တဘောကြတယ်အဲ့လိုနဲ့ပဲသူတို့ရေးတဲ့ပကြီသူတို့ဒီကောင်းကောင်းကြီးတဲ့ပကြီးတွေကတေချာလစ်လာမှာကိုကဘယ်လိုအဲ့နေရာမှာအဲ့လိုဆွဲရင်ပူကောင်းလာမယ်အဲ့လိုတော့သူတို့ရဲ့ပညာတွေကအဲ့လိုပူအတူတူရတာပဲအဲ့လိုတော့ရှိတယ်ဆန်ထားရတဲ့ပကြီးကဆန်ထားရတဲ့ပကြီးတွေကအဲ့လိုမျိုးတော့တက်တဲ့ရတော့မရှိဘူးအတူဆူရမယ်ဟိုကဆန်အဲ့လိုအနုပညာလှူချမှုဆိုရင်တော့ဒီအထက်လေးတွေကြီးတယ်ဟိုကသူများပုံအပ်တယ်ဆိုရင်သူတို့အတားနဲ့သူတို့အတားတွေပဲကြီးတယ်ပြီးတော့ဒီအခုတော့ကြာတော့ဒီပြပွဲအတွက်နဲ့ပဲပြပွဲအတွက်နဲ့ပဲပုံတွေကြီးဖြစ်နေတာပေါ့ကြာတော့ဟိုကလေးမျိုးမှာကြာအလိုမျိုးတော့ဝင်နေဟိုလိုမျိုးကြောင်းအင်္ဂလိပ်ကြောင်းတို့ပါတော့မှာကြာတော့ကလေးတွေအတင်ပြပွဲအတွက်တော့ခေါ်ထားတော့ရှိတယ်အလိုမျိုးမှာတချို့ကကြာတော့အလိုမျိုးဝန္ဒပါတဲ့သူတွေတက်တက်ရှိတဲ့အခါကျတော့အလိုမျိုးသူတို့ကြာတော့လာမိကြတာပေါ့အလိုမျိုးအတွက်တော့ဟိုတင်ပြတာတော့ရှိတယ်အလိုမျိုးအမြာကြတော့ဟာခုခက်တဲ့လူငယ်တွေအတွက်ကြတော့ဒီပကြီးအမြင်ညာလောကကိုဘူမအဘဝင်စီချင်တယ်ပေါ့ဘူမများများကြီးချင်းရေးစီချင်တယ်ဘာလို့လဲဆိုတော့ခုခက်မှာကြတော့ပကြီးကမရှိမဖြစ်ကန္တာတစ်ခုမှပါဝင်လာပြီးပဲပင်ရပဲတွားတာပဲဘာပဲလုပ်လို့ဒီပကြီးအမြင်ညာမရှိမဖြစ်ရေးကြည့်တဲ့ကန္တာမှာပါဝင်တဲ့အတွက်ကြောင့်ဒီပကြီးကိုလည်လာကြပါတင်ကြပါလို့တော့ပြောချင်ပါတယ်ဟုတ်ကဲ့ဒီနေ့